မင်္ဂလာပါရှင်မန္တလေးခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဦးဆုံးနတ်မောက်တွင်စစ်ကောင်စီတပ်ဗိုလ်မှူးတဦးအရက်ဝိဖြင့်အပြင်ထွက်လာစဉ်ပြစ်ခတ်ခံရပြီးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်မကွေးတိုင်းနတ်မောက်မြို့နယ်မှာအရက်ဝိဖြင့်ဆိုင်ကယ်စီးအပြင်ထွက်လာတဲ့စစ်ကောင်စီအမှတ်နှစ်ပင်မဆက်သွယ်ရေးတပ်မှဗိုလ်မှူးပဆိုင်ဆိုသူကိုလမ်းမနေ၍စောင့်ကြိုပြစ်ခတ်ခဲ့ကြောင်းမကွေးတိုင်းပြည်သူကာကွယ်တဲ့ငပြေမပျောက်ကြားတပ်ဖွဲ့ကဖေဖော်ဝါရီ25ရက်မှာအသိပေးထုတ်ပြန်ပါတယ်တရင်ကြိုရ၍ဖေဖော်ဝါရီ23ရက်ကနတ်မောက်နယ်ဂွေးကုန်းရွာနှင့်တမယာကုန်းရွာကြားမှစောင့်ဆိုင်နေစဉ်မနက်6နာရီခွဲကမှဆိုင်ကယ်မောင်းနေလာတဲ့ဗိုလ်မှူးပဆိုင်အားတားဆီး၍လက်ရဖမ်းဆီးကစစ်ဆေးမေးမြန်းပြီးနောက်ပြစ်ခတ်ရှင်းလင်းခဲ့ကြောင်းဖော်ပြပါရယ်ကျွန်တော်တို့စစချင်းမှာဘာဆိုင်ဗိုလ်မှူးမှန်းမသိဘူးအမှတ်နှစ်ပင်မဆက်သွယ်ရေးတပ်ကလိုပဲတည်ထားတာစစ်ဆေးမေးမြန်းတဲ့အချိန်မှာတော့ဗိုလ်မှူးအဆင့်ဖြစ်တယ်ဆိုတာကိုသူကိုယ်တိုင်ဝန်ခံသွားတယ်လမ်းမှာတားဆီးစစ်ဆေးပြီးမြေပြင်အခြေအနေရရှင်းလင်းခဲ့ရပါတယ်ဟုငပြေမပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတဦးကပြောပါတယ်။တိကျက်ခံရ၍တေဆုံသွားတဲ့ဗိုလ်မှူးဘဆိုင်ဆိုသူဟာအမှတ်နှစ်ပင်မဆက်သွယ်ရေးတပ်မှနေ၍ပကံတို့ရထားဖြင့်သွားရန်တမားဘူတာတို့ဆိုင်ကယ်ဖြင့်လာစဉ်ယခုကဲ့သို့ဖမ်းဆီးပစ်ခတ်ရှင်းလင်းခဲ့ခြင်းဖြစ်ကြောင်း၎င်းကဆက်ပြောပါတယ်။အဆိုပါစစ်ကောင်စီတပ်ဗိုလ်မှူးအားကိုယ်တိုင်စစ်ဆေးမေးမြန်းစဉ်နဲ့၎င်းထံမှသိသိရရှိတဲ့လက်ကင်ဖုန်းနှလုံးအားစစ်ဆေးချက်များအရ၎င်းအားရွှေတရီကန်တိုင်းသို့ပြောင်းရွှေ့တော်မူဟုသိရပြီးဗိုလ်မှူးပဆိုင်နှင့်အတူပါလာသောအမျိုးသမီးငယ်တဦးကိုမူပြန်လည်လွှတ်ပေးခဲ့ကြောင်းငပြေမပျောက်ကြားတပ်ဖွဲ့ထံကသိရပါသည်ဗိုလ်မှူးပဆိုင်အားစီးရီးပြစ်မှတ်အဖြစ်တက်မှတ်ဆောင်ဆိုင်၍ပြစ်ခတ်မှုလှုပ်ဆောင်ခဲ့သောဂွေးကုန်းရွာကျေးရွာအနီးလမ်းပိုင်းဟာစစ်ကောင်စီပင်မဆက်လက်နဲ့ပစ္စည်းထုတ်လုပ်ရေးဆက်ယုံရွာမော်နှင့်အမှတ်နှစ်ပင်မဆက်သွယ်ရေးတပ်ကြားမှတရှိပြီးဂွေးကုန်းတောင်ဘက်ရှိတမားရွာမှလည်းရဲစခန်းရှိရာစစ်ကောင်စီတပ်သားများအထိုင်ချထားကြောင်းစုံစမ်းသိရှိရပါသည်။အထက်ပါစီရင်လှုပ်ရှားမှုကိုနမောင်မြို့နယ်ပါကာဖအောင်ဆန်းလန်တပ်ဖွဲ့ကျက်တင်တဲ့တပ်ဖွဲ့နဲ့မကွေးတိုင်းပြည်သူကာကွယ်ရေးတပ်ငပြေမပျောက်ကြားတပ်ဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ပါသည်။ဖေဖော်ဝါရီ22ရက်ကလည်းနမောင်နယ်ကျော်စေရွာမှအင်အား30ခန့်ဖြင့်တပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုနမောင်ပါကာဖနဲ့ပူးပေါင်းတပ်များကတွားရောက်တိုက်ခိုက်ခဲ့သေးကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စင်ကူးနယ်မှာလက်နက်ကြီးကျပြီးစေကျော်သက်တဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။လက်နက်ကြီးကျများအေရီမြကန်းဘေးရွာများမှာကျရောက်ပောက်ကွဲကစင်ကူးမြို့မှာ14နှစ်သားတဦးသေပြီး4ဦးဒဏ်ရာရခဲ့ပါတယ်။ဝက်လက်မြို့မှာတဦးဒဏ်ရာရခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ကကျေးရွာများပြစ်မှတ်များကိုလက်နက်ကြီးများဖြင့်ပစ်ခတ်ရမှာ60မမ81မမ120မမအပြင်ဟောင်းဝစ်စာအမြောင်များအတွဲလိုက်ဒုံးများဖြင့်ပါပစ်ခတ်မှုကြောင့်လူသေးဆုံးမှုများနေအဆောက်အုံထိခိုက်ဆုံးရှုံးမှုများအများအပြားရှိခဲ့ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြန်မာထိုင်းနယ်စပ်ကိန်းနဲ့မြန်မာလောက်နယ်စပ်ကိန်းများမှကုန်သွယ်မှုအပြည့်အဝရရန်စစ်ကောင်စီစ조사တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်တာချီလိမ့်မြို့ရှိမြန်မာထိုင်းနယ်စပ်ကိန်းနဲ့မြန်မာလောက်နယ်စပ်ကိန်းများမှတင်သွင်းတင်ပို့ကုန်များကိုတရားမဝင်ကုန်ပစ္စည်းမရှိစေဘဲကုန်သွယ်မှုအပြည့်အဝရရှိရန်စစ်ကောင်စီက조사လျက်ရှိကြောင်းသိရပါသည်အဆိုပါနေဆက်ကိတ်များမှာတင်းကုန်များကိုလုံထုံးလုံနည်းအတိုင်းလုံဆောင်ရန်ပါဝင်ပြီးအခွန်အရရပေးဆောင်ရန်နဲ့တင်းကုန်လိုင်စင်ရယူထားမှုတို့ကိုစစ်စစ်ကြီးကြပ်ရမည်ဖြစ်ပြီးတရားမဝင်တင်ဖို့တင်သွင်းခြင်းမရှိစေရန်လိုကြောင်းစစ်ကောင်စီရဲ့စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဦးထွန်းအောင်ကယမန်နေ့ဖေဖော်ဝါရီ25ရက်နေ့ကပြောကြားခဲ့ပါသည်ကျိုင်းလက်ကုံသွေးရေးစခန်းကျိုင်းလက်မြမကျိုင်းခုံလာအိုချစ်ချည်ရဲတရားကိုအသုံးပြု၍မြမလာအိုနှစ်နိုင်ငံကုံသွေးမှုဖွံ့ဖြိုးတိုးတက်စေရေးတသင့်ခံဖြတ်တန်းကုံသွေးမှုတိုးတက်လာမည်ဖြစ်ကြောင်းစစ်ကောင်စီဝန်ကြီးဦးထွန်းအောင်ကဆိုထားပါသည်။မြောက်ပိုင်းမဟာမိတ်သုံးဘွဲရဲ့အော်တိုဘာ29စစ်စင်ရေးစတင်ခဲ့တဲ့မူဆေ105မိုင်နှင့်ချင်းရွှေဟော်ကုံသွေးရေးစခန်းများပိတ်ထားရကလက်ရှိမှာစစ်ကောင်စီနှင့်အပြည့်ရက်ဆဲထားပြီးစီရေးအချိန်ရော့ချိန်တွင်မြမတရုတ်ကုံသွေးရေးပြန်ဆနိုင်ရန်တရုတ်နိုင်ငံယူနယ်ပြည်နယ်ကစ조사လျက်ရှိပါတယ်။တိုက်ပွဲများရှိနေသဖြင့်ရန်နာထားရတဲ့နေဆက်ကုံသွေးရေးစခန်းမြန်မာတရုတ်နယ်ဆက်ရှိမူဆေ105မိုင်တရုတ်နိုင်ငံယူနယ်ပြည်နယ်ထွက်ပေါက်ချင်းရွှေဟော်ကုံသွေးရေးစုံတို့ကိုပြန်လည်ဖွင့်လှစ်ရန်တရုတ်နိုင်ငံကစ조사ပြင်ဆင်နေကြောင်းသိရပါတယ်။စစ်ကောင်းဆောင်ဗိုလ်ချုပ်မီဂျီမင်းအောင်လှိုင်ဟာယူနယ်ပြည်နယ်ဒုတိယပါတီအတွင်းရေးမှူးနဲ့ပြည်နယ်အုပ်ချုပ်ရေးမှူးတို့ကိုဖေဖော်ဝါရီ20ရက်ကတွေ့ဆုံခဲ့ပါတယ်။ထို့သို့တွေ့ဆုံစဉ်မှာမြန်မာနိုင်ငံနဲ့ယူနန်ပြည်နယ်အကြားနယ်နိမိတ်ထိစပ်မှုအများဆုံးဖြစ်ပြီးနှစ်နိုင်ငံကုန်သွယ်မှုများတိုးမြင့်ဆောင်ရွက်နိုင်ရေးအတွက်နေဆက်ဒေသကုန်သွယ်မှုနဲ့ကုန်စည်စည်းစိမ်မှုများပြန်လည်ကောင်းမွန်လာစေရေးဆောင်ရွက်ရမည်ဟုပြောကြားခဲ့ပါသည်။ထို့သို့ပြောကြားထားသော်လည်းစစ်ကောင်စီဟာစစ်ရှုံးခဲ့တဲ့ရှမ်းမြောင်မှတဆင့်ကုန်သွယ်ရေးလုပ်ငန်းများဆောင်ရွက်ရမည်ထက်မြန်မာလာအိုနေဆက်ဖြတ်ကျော်ကုန်သွယ်မှုမှတဆင့်တရုတ်နိုင်ငံနဲ့ကုန်သွယ်မှုတိုးမြင့်ဆောင်ရွက်ရန်ကြိုးပမ်းလာခြင်းဖြစ်ပါသည်။
Toja, Bigade, Zanwari, Nessang, Ayanima, Yama Lao, Chichi, Tarago, Punle Kepi, Asova Tarago, Don Bue, Lao Nangene, Lao Nangama the same, Dio Nangedo, Gongjang, Yama Lao Neze, Pietro, Gonde Muma the same, Dio Nangene, Gonde, Dumi, Sayanami Pieta, Sikonsi, Shabine, Winjito, Uanzo, Ega, Pioja Tabari. ดูสิกาวซาวดูที่อาปูโจมูจิสวิงกาเนเซเกมยาอปาวีกงเดย์แลนจาวมยามาเตียมาวิงกงเดย์มูชาวเซียไกโนชิบีเมกามบีบีไซยามยูเอสเกวันปูมาเมกามยามาเตซาวลาเรกงบีซิมยาโกซิซิยามาเจนจามูมชิเซียเนแมงเกนดีกงเดย์มูพิเซียนลูจาวบีเกเรชไปงาโยจาทาจาวตียาบารี สั่นเล่นเสบียงเมื่อเดินจังอารมณ์ยามาไทยเนื้อเสกเนี่ยยามาลาอูเนื้อเสกเนี่ยยามาคงเดิมอุปยวายายเสกเอาสีจูซาร์เรตเรียนเชื่อไปเองเสียงพี่เนี่ยตัดชิเลมโยชิยามาไทยเนื้อเสกเนี่ยยามาลาอูเนื้อเสกเนี่ยยามาเต้นเต้นรอเต้นพวกกงยามาเตียมาวิ่งกงพิษยามาชิเซโบเสกเอาสีก็จูซาร์เลียชิจาวติชิยาบารี ตอนนี้เพื่อเปล่าบีเน่ลมยาวยิ่งจะอูพีเอสแอนด์เอฟก้าแชมป์ยิ่งยาวไปมาแล้วก็หนุ่มเต็งไปทารีมีคนเอ็มยูมาที่ดูโอโชยิ่งชูทางมีเพื่อจะเอาเปลี่ยวจาวารีพีเอสแอนด์เอฟฮะทางกูอยากกูเซ็นนักคนนี้ก็ไทยเนสมาเพื่อสิเกเรจะเอาเอ็มยูตาลมยาวยิ่งจำรอจีเอ็นเอลีเย่นั่งไงยิ่งเพื่อสิเปียบารีจีเอ็นเอลีฮะยามามยูตาทีมโอเกรเจมหามิจจำรอเอ็มเอจีเน่ยังไงจะต่ออีรูเน่ตุนี่นามหามิเอพื่อวิ่งเปียบารี ทุ่มหามีพวยฮะจะเซ็นในคอนเสิร์ตเสียงยิ่งกูแชมป์ยิ่งยาวไปมาลงเกเรเน่เอาตัวบาลานั่งสักคนยันนี่ก็สาดจริงเก็บยูบานนั่งเสกันเนี่ยเจ็บปาดิจะยกกงด้วยแลนจาวมียาโกติงไปเขวารีจีเอ็นเอลีฮะนั่งเสมาอินโตนั่งแข่งกูคายนั่งมาดูไม่ลงเนี่ยไม่งอมยูมียาโกติงไปทาวารีพี่ดูมียาโกจะชอบพวยซีมียาก็เต็มใจเสตตาสุซังเจเน่คงก้าวแข่งเจงโอพีเอสแอนด์เอฟก็คุยมาพิวเว บีเอสแอนด์เอฟโอกาสาดูโปรเจกต์จะไอพงอ่ะลมยาวที่ตาเปลี่ยนเลติสาวยี่จ้ะอวยยาวจะอ่างเปลี่ยนลาจายเซนวายลากาตุยจะเอาอเมียวตาตอนนี้เนี่ยเม่งก็มาเปลี่ยวไปลมยาวที่ตาโก้เต็งเต็งโบจ้ะพี่ดูเรนี่เนี่ยแต่ไหนนาโก้เป็นโบโบจะนอรุลีเนี่ยใจจอมบารีหุตุกับเปลี่ยวไปลมยาวที่ตามยามาญาติเป็นมาลายตีจะเอาอุบลีมีอันนี้ลงจอยเนี่ยโอโชยสันนิติทูทามีหุคดีเปลี่ยวไป บีเอสแอนด์เอฟก็ขายในเนื้อมือมาแสดงว่าล่ามาซาเต็มไปโอโชยทูทาวน์ในบารีเจ้าอาณาบริมยาก็ลงจองยี่ที่อาอุบลีสมุยจีนยาอีเจ้ามาอีเนี่ยลุงมุจูเต็มมุมยาโกอามาเขมารีจังเมติตาเกิดตัวก็เสียนาชินสันนิอากาลุงยาวีฮะจันนรุเอเมเบจันนรุจีเอ็นเอลีโกอาโกบีลุงยาวติตาตัวเจ้าลุงเมลุจงจีเรหุเปียวบารี บีเอสแอนด์เอฟเนี่ยเป็นเลสซีเวโก้จะคุยลามาเจนบาร์บีลูเตียชิเซงอาอูเตียวเขวารีย์มีมาบีดูมีฮะเสกเอาสีโก้ใจเพียบีแต่ยังได้อารมณ์ยิ่งเจนสวาบุบังสาวยันนัยดีเฟดเรดิโมกรีติปีรังสูทูดาวเย่จูตะกว่าลูกสาวเตดีหูบีเอสแอนด์เอฟก็จีนยาจะจะจังทบยามารีแต่เอาลุ่มอพยพสิมีฮะไปรีบขานิเสอโชยเจ้าทุกข์ขันซานนิจายาจังตุกับโยจ้าจังตียาบาร์